Hong Kong mah say kuye kain de bega, gadon sagang de die, letre gabasi mah yangzo whistle ne witare, and I guess sit there or puerigo, cosplay poema triabare. League of Legends video game ga thuru jai sou sat kaung rue tai thuru wit tha de wit sou rue zabe ne make up a the sik ga asa tete ya de tu ang phin sin tha ba de cartoon yauk pya video game ga za ya ra balaw sai a that tan le so ra go mya we bo Hong Kong ye a ji song di pwe ji ma su we yauk shi ni de thong paw mya swa do cosplay ga za tu rue ga a nei nge da shi ba de ဒီပွဲကိုလာကြသူတွေဟာသူတို့ဝေစားစီရင်မှုတွေကိုကိုယ်စိတ်နဲ့ကိုဖန်တီးရတဲ့ဆိုပေမဲ့ပြီးပြည့်စုံတဲ့စီရင်မှုတွေဖြစ်ဖို့နီလန်မျိုးစုံအတက်နိုင်ဆုံးအားစိုက်ထုတ်ထားကြတာပါ比較滿意就係我個頭太重同埋太大啦。這邊都呢嚟啦，所以今年仍然不表，大家仍然支持你的。မြင်းနဲ့အတိုင်းပဲစုတ်တန်ကြီးလို့ဖြစ်ပြီးတော့နေရတာအဆင်မပြေဘူးဒီတစ်ခုကလွဲရင်ဒီနေ့ကျွန်တော်အသွင်ပြင်အဆင်ပြေတယ်လို့ခံစားရတယ်ကတော့ရုပ်ပြဆက်ကောင်နဲ့တထရရဲတူအောင်ဝေစားစီရင်တဲ့ဒီ cosplay ပွဲရဲ့ကြီးမားတဲ့အခမ်းကဏ္ဍက cosplay ကစားသူအချင်းချင်းရင်းသီးစေဖို့တယောက်နဲ့တယောက်ဝေစားစီရင်ထားတာတွေကိုသဘောကျပြီးတော့ဓာတ်ပုံရိုက်ကြဖို့ရည်ရွယ်ထားပါတယ်။တခြားပွဲတွေလိုမျိုးလူမှုအသိုက်အဝန်းကပွဲတစ်ခုလိုပဲဖြစ်ပါတယ်။我的平时即係翻工啊、翻學啊，有陣時ကျွန်တော်တို့ရဲ့နေ့စဉ်ဘဝမှာအလုပ်မှာပဲဖြစ်ဖြစ်၊ကျောင်းမှာပဲဖြစ်ဖြစ်မတူတဲ့ဖီအားတွေရင်ဆိုင်ကြရပါတယ်အဲ့တော့ကျွန်တော်တို့ဘဝမှာဘာတစ်ခုမှထူးခြားမှုမရှိဘူးလို့ခံစားရပါတယ်ဒီလိုကိုကြိုက်တဲ့ဇာတ်ကောင်တွေနဲ့တထေရောတဲ့တူအောင်ဝတ်ဆင်ရတဲ့ cosplay ကစားရတာကကျွန်တော်တို့ပိုင်တဲ့ကဘာကြီးလို့ခံစားမှုမျိုးကိုရစေပါတယ်ဟောင်ကောင် cosplay ကစားပွဲမကျင်းပမီရက်အတော်ကြာတော့ကအဖွဲ့ဝင်20ဦးပါတဲ့ cosplay အဖွဲ့ balancer အစမ်းလေ့ကျင့်နေတာဖြစ်ပါတယ်cosplay ပွဲနောက်ဆုံးနေ့မှာစင်မြင့်မော်ဖျော်ဖြေမှုတခြားအာရှနိုင်ငံတွေကအဖွဲ့တွေနဲ့အတူဟောင်ကောင်ဒေသတွေအဖွဲ့ကိုဖိတ်ကြားခဲ့ပါတယ်။သူတို့ဟာကာကွယ်တစ်ခုကို2လကြာစီစဉ်ရေးဆွဲကားခဲ့ကြပြီးတော့ဂျပန်မန်ဂါ series Jujutsu Kaisen ကနေစိတ်ကူးပုံဖော်ထားတဲ့ဇာတ်မျိုးကိုပေါင်းစပ်ဖန်တီးထားတာဖြစ်ပါတယ်။နေ့20ကျော် cosplay ကစားသူတယောက်ဖြစ်တဲ့ရောင်ဝန်းဟာ Akatsu Yura ဇာတ်ကောင်အဖြစ်သရုပ်ဆောင်ထားပါတယ်။日本的动漫的作品比较多ဟိုပါဒါမှမဟုတ် American Animation ရုပ်ပြဇာတ်ကောင်တွေကိုကြိုက်တဲ့ cosplay ကစားသူတွေရှိကြတယ်ဒါပေမဲ့အများစုကတော့ဂျပန်ဇာတ်ကောင်တွေနဲ့တထည်ရတဲ့တူတဲ့ cosplay ပုံစံဝတ်ဆင်ကစားကြပါတယ်ကျမတို့ကတော့ဂျပန်ကာတွန်းဇာတ်ကောင်တွေကိုပိုကြိုက်တယ်ဘာလို့လဲဆိုတော့သူတို့ပုံစံကိုကြိုက်တယ်ပြီးတော့ဇာတ်ကောင်တွေကအရင်ဆွဲဆောင်မှုရှိတယ်အသက်26နှစ်အရွယ်ကိုကာယလေးချင်ရင်ဆီယာမတူဖြစ်တဲ့နီရိုဘီချန်အတွက်ကတော့ cosplay ကစားတာကအလေးနက်ထားစူးစမ်းမှုတစ်ခုပါ動漫呢樣嘢咧，始終係植根咗喺好多人嘅心裏邊，陪伴大家成長，真係勇敢出去。老多多咩咩噶，紙邊拿嚟卡嘛，卡通類嗰邊拍咗片咩？多多咩咩噶，有邊隻講類個 cosplay 老婆得啲咩事就？即馬路 cosplay 呀，類呢呢個咯，啲有錢時嘛，土家啲嘢錢類事就比。ဖြောပြေပွဲတဲ့အတွက်အများကြီးပြင်ဆင်ထားရမယ်လို့ထင်ပါတယ်ဒီ cosplay ပွဲရဲ့နောက်ထပ်အဓိကဆွဲဆောင်မှုကတော့အကက်သက်နဲ့ထုတ်လုပ်ထားတဲ့ဇာတ်ကောင်အယုတ်တွေနဲ့တခြားစိတ်ကူးရင်စံတဲ့ကုန်ပစ္စည်းတွေကိုရောင်းချတာဖြစ်ပါတယ်တချို့ပစ္စည်းတွေကတော့ဈေးအတော်မြင့်ပါတယ်ဂျပန်အနီမေးရှင်းကာတွန်းစီးရီး Space Run Away Alien ကဇက်ကောင်အယုတ်ရဲ့ဈေးနှုန်းကအမေရိကန်ဒေါ်လာ$1,104ဖြစ်ပါတယ်။တကယ်လို့ဒါကဈေးအရန်ကြီးတယ်ဆိုရင်တော့နောက်ဆုံးထွက်ထားတဲ့ဗီဒီယိုဂိမ်းတချို့ကိုစံကစားတာဖြစ်ဖြစ်အာရှတဝန်းကလူငယ်အမှုပညာရှင်တွေနဲ့ဒီဇိုင်နာတွေရဲ့ခင်မီရဲ့လက်ရာတွေကိုကြည့်ရှုခြင်းလိုမျိုးဈေးသက်သာတဲ့စိတ်လှုပ်ရှားမှုတွေရှိပါတယ်။ဟောင်ကောင်ရဲ့ကာတွန်းရုပ်ပြဇာတ်ကောင်ပွဲကိုဟောင်ကောင် Convention ပြပွဲစင်တာမှာဇူလိုင်လ30ရက်နေ့အထိကျင်းပခဲ့တာဖြစ်ပါတယ်ကျွန်မလေးပါ